မြန်မာညီညွတ်ရေးအစိုးရကျွန်တော်တို့ဖွဲ့ကြပြီဆိုပါလို့ဆိုလို့ရှိရင်ဘယ်သူပဲနေရနေမလဲဆိုတာလေးလဲဒါတွေကကျွန်တော်ပြောရင် high politics ပေါ့နော်ဒါတွေကကျွန်တော်တို့ပါတီအနေနဲ့ကနောက်ပိုင်းကြာရင်ကြည့်ရမှာပါပေါ့အမျိုးသားညီညွတ်ရေးအစိုးရဖွဲ့မယ်လို့ NLD ကပြောထားပါတယ်ဆရာဘယ်လိုပုံစံမျိုးဖြစ်မှာလဲဆရာဒီတိကျတဲ့ပြောရရင်တော့ကျွန်တော်ဒီကိစ္စအမျိုးသားညီညွတ်ရေးအစိုးရကအဲကျွန်တော်ဆွေးနွေးရတဲ့အခါတော့ကျွန်တော်တို့မကြခင်လာပါလိမ့်မယ်နဲ့တူပါเนาะတိုင်ပင်ခံပုဂ္ဂိုလ်တို့ပါလို့ねကျွန်တော်တို့ဟိုဒါကမပြောမလဲအသေးစိတ်ဆွေးနွေးရမယ့်အပိုင်းရှိမှာပါဒီဟာကမူအားဖြင့်ကတော့ကျွန်တော်တို့တို့တွေကတက်တွဲလုပ်ကြမယ်လို့ပြောပြပြီးကြေညာပေးပါပြီဆရာဆိုလိုတာကလေဒီပြည်နယ်တွေမှာတိုင်းသားတွေလူလာတဲ့သူတွေကိုဝင်ကြီးချုပ်ပေးမှာလားပေါ့เนาะဆရာစသဖြင့်ပေါ့စဉ်းစားကြဘာဖြစ်လဲဆိုတော့ဒီအစိုးရဥစော်လေးတယောက်တည်းနဲ့ပြောထားတာမဟုတ်ပါဘူးဆရာတို့ပါတီကဟိုဒေါက်တာမျိုးညွန့်လည်းပြောထားပါလေခင်ဗျာဒီရာလေဒီစာလဲထုတ်ထားတဲ့အချိန်မှာဟုတ်အစိုးရဆိုတာ definition ဖွင့်တာတွေအမျိုးမျိုးရှိနေတယ်လေဟုတ်ပလားနော်ကျွန်တော်တို့2015နှစ်ကကျွန်တော်တို့ဖွင့်ခဲ့တာလေကျွန်တော်တို့မြို့သားညီညွတ်ရေးအစိုးရပါပဲနော်တိုင်းသားတွေကခုကဲရပရိုဂရမ်မှာဝန်ကြီးချုပ်26တက်နဲ့ပတ်သက်ပြီးတော့ခင်ဗျားတို့ဘူးပါလာမလို့ဆိုတာသိချင်တာပေါ့နော်ဒါကတော့ကျွန်တော်တို့ဆွေးနွေးကြမှာပေါ့ဟုတ်ပလားအမတိုင်းသားအရေးနဲ့ပြည်တွင်းငင်းငန်းကြီးကတော့ကျွန်တော်တို့ရဲ့ဦးစားပေးလုပ်ငန်းဆိုတာတော့2020မှာဒါလေးတော့ပြောချင်ပါဆရာနောက်တစ်ခုကဆရာရဲ့ဟုတ်အခုဟိုလက်ရှိသမ္မတဦးမင်းပေါ့နော်သူကဒီနိုင်ငံတော်သမ္မတအဖြစ်ပဲဆက်ပြီးတာဝန်ထမ်းပါလားဒါမှမဟုတ်လွတ်တော်ကိုပြန်ပြီးထိန်းကျောင်းပါလားပြီးတော့ဒေါင်ဆန်းစုကြည်ရောအတိုင်ပင်ခံအနေနဲ့ပဲရှိမှလားပေါ့ဆရာရဲ့ဒါလေးကတော့ကျွန်တော်လောလောဆယ်မဖြေနိုင်ဘူးပြနော်မဖြေနိုင်ဘူးဆိုတာဒီလိုပါကျွန်တော်တို့ဘယ်နဲ့လို့သိမလဲနော်ဒါကကစားရဲဆိုတဲ့ခုနပြောလိုက်တဲ့ခင်ဗျားတို့ပြောလိုက်တဲ့အမျိုးသားညီညွတ်ရေးအစိုးရကျွန်တော်တို့ဖွဲ့ကြပြီဆိုပါလို့ဆိုလို့ရှိရင်ဘယ်သူပဲနေရနေမလဲဆိုတာလေးလဲဒါတွေကကျွန်တော်ပြောရင် high politics ပေါ့နော်ဒါတွေကကျွန်တော်တို့ပါတီအနေနဲ့ကနောက်ပိုင်းကြာရင်သိရမှာပါပေါ့နော်ဝင်ရောက်ဆွေးနွေးတာလည်းရှိရင်ရှိမှာဒီနေ့မှဘယ်သူကဘယ်နေရဆိုတော့ကျွန်တော်တို့မဆွေးကူမဆွေးနေရသေးတာပါကျွန်တော်တို့ရွေးကောက်ပွဲအနိုင်ရဖို့အဲတရားသဖြင့်ပြိုင်မယ်ရွေးကောက်ပွဲအနိုင်ရဖို့ကျွန်တော်တို့ကြိုးစားထားတယ်နော်အဲ့တော့ကြိုးစားရချိုးကကျွန်တော်တို့ပြည်သူတွေရဲ့ကျေးဇူးကြောင့်ကျွန်တော်အနိုင်ရရှိပြီဒါနဲ့နောက်ပိုင်းစဉ်းစားရမယ်ပါကျွန်တော်အချိန်ကြံပါသေးတယ်ခင်ဗျနော်ဆရာကုနာပြောတဲ့တဲမှာလေဒီဒေါန်ဆန်းစုကြည်နဲ့ဒီဆွေးနွေးဖို့တွေရှိလာတယ်ဆိုတာရှိလာနိုင်ရှိလာမယ့်ကိစ္စတွေပေါ့နော်အဲ့ဒါဘယ်လိုပုံစံမျိုးဖြစ်မလဲဆရာဟိုအစိုးရအနေနဲ့ဆွေးနွေးမှာလားပါတီအနေနဲ့ဒီတိုင်းရင်းသားတွေနဲ့ဆွေးနွေးမှာလားဒီဆွေးနွေးဖို့အခင်းကျင်းကဘယ်လိုပုံစံမျိုးများအနေနဲ့စဉ်းစားလဲကျွန်တော်အားလုံးကျွန်တော်ပေါ့ကျွန်တော် CEC စီဝေးပေါ့ဘိုလ်လုံးမှုဆောင်စီဝေးကျွန်တော်မကြခင်ခေါ်ရမှာပါအဲ့တော့တိုင်းပင်ခံပုဂ္ဂိုလ်ရောဦးဝင်းမြင့်ရောသူတို့စီဝေးတက်လို့မရပါဘူးနော်ကျွန်တော်တို့ကကိုယ့်ကိုယ်ပဲဆွေးနွေးရမှာပါကျွန်တော်တို့ရတဲ့အခြေအနေကိုကျွန်တော်တို့ကဒီလိုပေါ့ဟိုဘုလုံးမှုဆောင်ဖွဲ့ရဲ့သဘောထားတွေပါလေကိုကျွန်တော်တို့ကတင်ပြတာပဲရှိမှာပါနော်ဒါပဲရှိမှာပါသူတို့တော့ဝင်ဆွေးနွေးလို့မရတော့ဘူးလေဘာလို့လဲဆိုတော့ဒါကရွေးကောက်ပွဲပြီးသွားပြီဆိုတဲ့အတွက်ဒီပါတီကိစ္စရေးရကိစ္စတွေမှာသူတို့ကဝင်ရောက်ဆွေးနွေးပိုင်ခွင့်မရှိတော့ဘူးကျွန်တော်တို့ကပဲဆွေးနွေးမှာပါနော်ဟုတ်ကဲ့ဆရာနောက်တစ်ခုကဆရာရဲ့ဒီ2015-2020ဒီကာလမှာဆိုရင်လွတ်တော်တွေမှာ check and balance အားနည်းတယ်ပေါ့နော်ဒီအစိုးရကိုဝေဖန်လို့ရှင်အဲဝေဖန်တဲ့လူတွေကပါတီနဲ့အဆင်မပြေဘူးဆိုတာမျိုးလဲဟိုထွက်သွားတဲ့လူတွေအထိရှိတာပေါ့ဆရာရဲ့ဆရာအခု2020ရွေးကောက်ပွဲရလဲရဆိုလို့ရှင်ဒီဆရာတို့ NLD တခုလည်းရှိတယ်တိုက်ခံမရှိတဲ့လွတ်တော်တွေအရေးတော့ကပိုများလာတာပေါ့နော်တိုင်းနဲ့ပြည်နယ်တွေမှာဆိုဒီလွတ်တော်အခန်းကဏ္ဍပို့ပြီးတော့အားကောင်းလောင်ပေါ့ဆရာတို့ငါးနှစ်အတွေ့အကြုံလည်းရှိခဲ့ပြီးပါပြီလွတ်လွတ်လပ်ပို့ပြီးလုပ်လို့ရအောင်ပေါ့ဆရာတို့မှာစဉ်းစားနေတာမျိုးရှိလားဟိုမူဝါဒချပြီးတော့လွတ်တော်တွေကတော့ဘယ်လိုမျိုးအားကောင်းမုန်းတဲ့ပို့ပြီးတော့ဒီမိုကရေစီစနစ်ကိုပို့ပြီးတော့ခိုင်မာအထောက်အကူဖြစ်အောင်လုပ်ဖို့ပေါ့နော်ဆရာမျိုးအဲ့ဒါမျိုးစဉ်းစားချက်များရှိလားဆရာအဲ့ဒါကတော့ဟိုဝေဖန်နေကြတာပေါ့နော်လွတ်တော်နဲ့အဲ့ဒီဟိုပေါ့ဟိုအစိုးရအဖွဲ့နဲ့အားပြိုင်မှုတွေရှိတယ်ဆိုတာကတော့တိုင်းနယ်ပြည်နယ်တွတ်တော်တွေမှဖြစ်တာပေါ့နော်ပြည်တော်စုတွတ်တော်မှာကဒါကကျွန်တော်တို့မကြားသလောက်ပါပဲပေါ့နော်နည်းနည်းဝေဖန်တာပဲအစိုးရဘက်မှဝေဖန်တာရှိတည်ရှိနေအဲ့တော့ဟိုဒီဟာကအားပြိုင်မှု check and balance အားလဲလေဆိုတာတော့ကျွန်တော်ထင်တယ်မဟုတ်ဘူးလို့ထင်နေကြဘာလို့ဆိုတော့ check and balance ကကျွန်တော်တို့ကတွတ်တော်ကအစိုးရရဲ့လုပ်ငန်းတွေကို check and balance လုပ်တာမေးခွန်းနေရာနေလုပ်ကြတယ်အစိုးရကနေလုပ်ကြတယ်လေနော်အစိုးရလုပ်ငန်းတွေဝင်ရောက်ဆက်ဖွဲ့ခွင့်မရှိဘူးနော်နောက်ပြီးဥပဒေနဲ့မညီတဲ့လုပ်ရက်တွေနဲ့ပတ်သက်ပြီးတော့ဖြစ်လာတဲ့အတွက်ဟုတ်တော့နဲ့ဝင်ကြီးချုပ်တို့ပြဿနာတွေဖြစ်ကြတာပေါ့ဒါတွေတက်တက်ပြကြရလေးရှိပါတယ်ကျွန်တော်ဒါတွေမပြောချင်တော့ပြောချင်တော့ check and balance ရှိခဲ့ပါတယ်ရှိလာမှာတွတ်တော်ကအစိုးရကို check and balance လုပ်ရမှာဆိုတော့မိခွန်းနေမင်းမယ်အစိုးရလုပ်မယ်နော်နောက်ပြီးကြတော့ကျွန်တော်တို့ရဲ့လုပ်ငန်းတွေပေါ့နော်အစိုးရရဲ့လုပ်ငန်းတွေမှာအဖွံ့ဖြိုးရေးလုပ်ငန်းတွေပဲဖြစ်ဖြစ်စီမံကိန်းလုပ်ငန်းတွေပဲဖြစ်ဖြစ်တို့ဒီကျွန်တော်တို့ဟိုမကွန်လဲစီစစ်တဲ့အခါမှာစီစီရေးအဖွဲ့တွေတင်တာ company မြေတို့ပါပြီးသားပါအဲ့ဒါလေးကိုက check and balance ပါအနာကလွှမ်းမှုလွှမ်းမှုတာနဲ့ check and balance ကကွာပါလေနော်အဲ့တော့အစိုးရကလည်းလွတ်တော်မလွှမ်းမှုဘူးဗျ
ลุลุลลับไปเลยจันทร์สีมาสุนทรจันทร์ลุลุลลับไปเลยแต่ว่าแม่จันทร์วันปาร์ตี้ทัวร์กราฟนี่เสร็จแล้วจันทร์ผมมาล้วงมือหน่อยมือเอาน่ะมาหุบหูเนาะบัจเจ็ตอีกชัดเอาดาวมาย้ายเว็บชัดเอาดาวว่ะสุดท้ายนะเอาน่ะดีกูแรงกูว่ะจันทร์เช็คเงินไปแล้วสุดดาวว่ะเนาะเที่ยวเนี่ยเที่ยวอุบลีแต่งสองเยอะจังไหมแต่พอเนี่ยแต่พออุบลีแต่งสองเยอะจังไหมสุดท้ายนะก็พิจารณาติ้งไม่ใช่ป่าวตัวโตสุดเลยอินสติทูชันก็จันทร์นั่งมายี่จีเดียสุดละจันทร์ว่าเลือดเต้นขับบิดาวเอาน่ะเดียดาวเลือดเต้นขับบิดาวว่ะเนาะเสียแล้วทุกคนอะไรดีนายไงยาวะเนาะดีนายไงยาอยากรู้อยู่ท่าเรือดูดีอ่ะไปสายมือบ่เนาะทุกพอจริงๆเต้นเนี่ยรู้เลยสิตำราอุ้ยเมียงอ่ะดีนั่นท่องตั้งแต่สังกาท่องสนิทจับยาอยู่กับเวนายวิลล์ดอมมาโอ้ยแข่งสุนิกเกอร์ใช่ป่ะไอ้เมื่อกูเลยสิสุดอัตตานบ่นั่นท่องสังกานั่นท่องนั่นเสียมาด่ากองเทปโบราณมาด้วยบ่เนาะดีนั่นท่องนั่นเสียเราไปอันนั้นดีสุดยาพูดมาบ่ดีมือวาระบ่ดีนายไงยาอยู่อุ้มาเวนจีดีดูเวนจีดีสุดยายาชีดีแต่ตัวเองไปใช้มืออันยากที่บ่เนาะอะกูก็รอดีเช็คไปไอ้ไปสารเนี่ยเว้ยหัวผิดดาวอันยากที่จริงๆอ่ะผู้สีมันนี่มันชื่อล่ะบ่มารู้จังว่าดาวไม่อะไรซะจารย์รู้โหยีแก่ล่ะชื่อบาดีกาลาด้วยมาลิดีอโซยอภเฝ่เลยอ่ะสึกแก้นโดอกอกขอนโดจี้แก่เลยอ่ะดีปุบลิกอโจซีวาสายอ่ะเนเน่โหอัญญ์ปွားเสียอะไรผิดดาวบ่เนาะอย่ารู้นักขวาอยู่ท่าดาမျိုးฤရှိดาမျိုးดาမျိုးฤอ่ะโหปิดย้ามาดีอโจซีวาปริปะคะเนี่ยปะตะบีเมโกนทุบเสียเลยอ่ะผิดเนี่ยบ่เนาะซะด้าจ่องจารย์เมดาบาดีตรุฤอปาวินอโซยจี้แก่อารมณ์บ่เสียตัวที่แกอารมณ์สร่าก็ขะเหมียวโหနိုင်ငံရေးအရာတာဝန်ယူထားတဲ့သူတွေကိုပြောကျင်လာလားဟိုဟိုဝန်ထမ်းဘဝသူတွေအားလုံးကိုပြောကျင်လာလားဆရာကြီးကိုမင်းလည်းပေါ့တို့ကကြည့်ကဲအားလုံးစရာကခင်ဗျာဟိုနိုင်ငံရေးအရာတာဝန်ယူထားတဲ့သူတွေကိုပြောကျင်လာလားဟိုဟိုဝန်ထမ်းဘဝသူတွေအားလုံးကိုပြောကျင်လာလားနှစ်ခုပါဆရာနှစ်ခုပါဆရာနိုင်ငံရေးအရာတာဝန်ယူထားတဲ့သူတွေရောဝန်ထမ်းအဖြစ်နဲ့တာဝန်ယူထားတဲ့သူရောဆရာကိုနန်းအဖြစ်နဲ့တာဝန်ယူထားတဲ့သူတွေကြောင့်ခုနကျွန်တော်ပြောသလိုအကြောင်းပြချက်တွေပေါ့နော်သူတို့ရဲ့သက်ဆိုင်ရာလုပ်ငန်းတွေပိမာပုပ်လိကအကျိုးစီးပွားတွေရှိနေတာပေါ့ပြီးတော့အထူးသဖြင့်အဲဒီနိုင်ငံရေးရတာဝန်ယူထားတဲ့လူတွေကတော့တမနာကြီးပြောထားရက်ခံဆွေးနွေးခဲ့တဲ့အတိုင်းအကောင့်ထဲမပေါ်သေးတော့ကျွန်တော်သိကျင်တာဒီခေါက်မှာအကောင့်ထဲပေါ်မှာလာပေါ့နော်ဒီပိုင်ဆိုင်မှုတွေအများကြီးကျင်ကြဘူးနောက်တစ်ခါဒီဒုတိယတစ်ချက်အနေနဲ့ဒီအစိုးရရာရှိတွေပိုင်ဆိုင်မှုတွေဒီအကျိုးစီးပွားပရိပက္ခကိစ္စတွေတားဆီးဖို့အစီအမံတွေပေါ့နော်ဒါကတော့ဘာကြောင့်သိကျင်တာလဲဆိုတော့ဆရာတို့ဒီအစိုးရဒီလက်ရှိအစိုးရတက်လာကစားမှပြောတယ်လေဒီဘီရိုကရက်တွေကဒီပြည်ဝင်ပြောင်းလဲရေးမှာအရန်ကိုအဟန်ဒါဖြစ်နေတယ်ဆိုတာမျိုးဖြစ်တော့နောက်၅နှစ်သက်တမ်းမှာဒီလိုအခြေအနေတွေကျော်လွှားဖို့ပေါ့နော်ဆရာတို့ဘာတွေများစဉ်းစားထားလဲပေါ့ကျွန်တော်အဲ့နဲ့ချက်သိချင်တာပါဆရာဟုတ်ပြီဗျာအဲ့ဒီအစိုးရဟိုအကြီးအကဲတွေနဲ့ပတ်သက်လို့ဒီအင်္ဂလိပ်မကင်းရှင်းဘူးဆိုလို့ရှိရင်အင်္ဂလိပ်တိုက်ဖြတ်ကော်မရှင်ရှိတာပေါ့ဗျာအင်္ဂလိပ်တိုင်တဲ့ဟာတွေရှိလို့ရှိရင် EU ဆောင်ရွက်တာပေါ့ကျွန်တော်မန္တလေးမှာဆိုလို့ရှိရင်အင်္ဂလိပ်တိုင်ခဲ့လိုက်လို့အင်္ဂလိပ်ကနေဟိုစစ်ပြီးတဲ့အခါကျတော့တိုင်းဒေသကြီးအစိုးရပဲယူပါအဂရိမမြောက်လို့ဆိုပြီးတော့မန္တလေးစီပင်တရားဝန်ထမ်းတွေကိုကျွန်တော်တို့ယာပြီးချချတာရှိရပေါ့နော်အဲ့တော့ဒီအစိုးရဘက်နဲ့ပတ်သက်လို့ရှိရင်အဂရိတိုက်ဖြတ်ရေးကော်မရှင်ရှိနေတာပေါ့ဒါဖြင့်ကျွန်တော်တို့ဟိုအနေနဲ့ရောစိုးရနိုင်ငံရေးအရာယာရုယူထားတဲ့သူတွေနဲ့ရောတရားကင်းလို့တလားဆိုတော့မကင်းတော့ပါဘူးကျွန်တော်တို့ဒီဘာကော်မတီနဲ့နိုင်ဝန်ကြီးချုပ်ကိုလည်းအဂရိတိုက်ဖြတ်ရေးကော်မရှင်ကနေဆက်သွယ်စစ်ဆေးယူတာပေါ့အဲ့တော့အဂရိတိုက်ဖြတ်ရေးကော်မရှင်ကိုယ်တိုင်ကိုယ်ကလုပ်ပိုင်ခွင့်တော်တော်ရှိနေတော့တဲ့ကျွန်တော်တို့တိုင်ကြားမှုတွေမှာသူတို့เนี่ยใส่เนี่ยหาดิวตูรู้สึกป่ะเลยตูรู้เนี่ยไม่ใส่เนี่ยหาอ้ายเนตายีดิวสู้อ่ะเปลี่ยนถ้วยป่ะแล้วเราเจอเราก็นี่เปลี่ยนพี่แล้วซิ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 พี่แล้วตูรู้สิเปลี่ยนปู่อ่ะล่ะใช่ป่ะเราระบบเปลี่ยนลงอ่ะล่ะดิใช่ป่ะเออดีเคสมา2015ตรงมาแล้วตลอดกุศลเลยลองนี่เปลี่ยนมั้ยสุไล่ได้อาการเราก็ดีตูรู้เนี่ยไปใส่หมู่เสียงเล็กๆตองน่ะใช่ป่ะเนาะสู้อ่ะพอวนขึ้นออกมั้ยสุดีเนี่ย2010ก็ไม่ตองมาดิว่ะแต่ว่าดีเคสอ่ะเราซวยนุ่ยอ่ะมั้ยสุไล่หาเราก็เราเล่นตึกขันตาว่ะบาโลเลยสุก็ဒီပိုင်ဆိုင်မှုတွေကိုကြီးညာပါဆိုတာတော်တော်များများပြောနေတာပေါ့နော်ကိုယ်ဝင်နေလင်းပေါ့နော်အဲ့တော့ဒီလိုကြီးညာပါဆိုတာပြောတဲ့အချိန်မှာဒီကိစ္စနဲ့ပတ်သက်ပြီးပြည်သူကလည်းစိတ်ဝင်စားတယ်ပေါ့အဲနောက်ပြီးတော့တမနာကြီးကလည်းပြောခဲ့တယ်ကျွန်တော်တို့စိတ်အကောင့်ထဲပုံမှန်လားဆိုတာဒါကတော့ကျွန်တော်တို့ဟိုပါဖြစ်ရပါမယ်ဒီခုနကပြောချိတ်ပိတ်ထားတဲ့ဟာတွေကအကယ်၍တိုင်ကြားမှုရှိပြီဆိုရင်ကတော့အဲ့ဒီချိတ်ကတော့ကျွန်တော်တို့ဖွင့်မှာဒီစာတွေကကျွန်တော်ပါတီရုံးမှာခုတည်းထိဒေသဆရာတင်ထားတော့ရှိပါသေးတယ်အဲ့တော့ဒီ၅နှစ်အတွင်းမှာဘယ်လောက်ချမ်းသာလာလဲဆိုတာကတော့ကျွန်တော်တို့ဟုတ်ပါပါမလဲအဲတိုင်ကြားမှုရှိတာလဲဆိုလို့ရှိရင်တော့ကျွန်တော်တို့လည်းစီစစ်ကြမှာဆရာဟိုဒီဘျူရိုကရက်တွေဒီအကျိုးစီးပွားပရိပက္ခမဖြစ်ဖို့ပေါ့နော်ဆိုလိုတာကယာတူးယူထားတယ်အဲဒီသက်ဆိုင်ရာလုပ်ငန်းတွေဘက်မှာကုမ္ပဏီထောင်ထားတယ်ပေါ့အဲ့ဒါမျိုးတွေကိုအဟန်တားလုပ်ဖို့စဉ်းစားချက်မျိုးရောဆရာတို့ရှိမှာရှိပြီလားဆရာကျွန်တော်တို့မနေ့ကနေ့တက်တိုင်းအတွေ့အကြုံကမနေ့မဟုတ်ဘူးဒီညနေတက်ပြန်အတွေ့အကြုံထဲမှာကျွန်တော်တို့သင်ခန်းစာယူဆရာတွေလည်းအများကြီးပါပဲနော်အဲကျွန်တော်တို့အခါဟိုလုတ်ခဲ့တဲ့ကျွန်တော်ဆောင်ရွက်ခဲ့တဲ့အရာအားလုံးခန့်ထားခဲ့တဲ့သူတွေအားလုံးမှာကျွန်တော်တို့6ပြည့်ကျင်းတဲလဲစဉ်လို့ကျွန်တော်တို့မပြောပါဘူးเนาะအဲရေးယူမှုတွေလည်းဆရာတို့တွေ့နေတာပဲပေါ့เนาะဝန်ကြီးပြောင်းလဲတွေလည်းတွေ့ရတယ်ဒုဝန်ကြီးပြောင်းလဲတွေလည်းတွေ့ရမယ်เนาะဝန်ကြီးချုပ်ပြောင်းလဲတွေလည်းတွေ့ရမယ်ဒ
อันนี้อารมณ์ฮะจนรู้ว่าอุบลินเนี่ยมันยิ่งรู้สูรุ่ยร้านเลยแต่เดี๋ยวนี้เตะปาร์ตี้ด้วยยี่หมัวสาวเราไปงานเราดีในเท่าในเซมาจนรู้ดีด้วยเจ้าหนูจีบีรู้จริงจนรู้ตั้งไหนเดี๋ยวนี้กองยุ่งเพี้ยอ่ะจนรู้จู่จ้าสองเรื่องมาสุดเลยยี่หมัวสองเช้าเช้าก็เราจนรู้มาสิบวันคุณน่าจะน้องมีเรื่องดีนั่งไงอยากอยู่ท่าเรือตัวเรือไปสายมุกบ่เนาะคุณว่าเราเช็คไปท่าเรือเสียรู้ว่าตอนลูกเชนเราเซมาสุดอันนี้ท่าบ่เนาะแต่เมื่อจนรู้ที่เจน่าก็ဒီဥပဒေကြောင့်ရဥမာအခုလက်ရှိအာဂရီကိုကော်မရှင်ဥပဒေမှာပဲဖြစ်ဖြစ်ဒီအစိုးရဘက်ဥပဒေမှာပဲဖြစ်ဒါတွေကိုအများအသိကြီးညာလို့မလို့ဘူးတမရကိုချိတ်ပိတ်မယ်လွတ်တော်ဥက္ကဋ္ဌကိုပြီးမယ်စသဖြင့်ဒီလိုအနေထားနဲ့ပဲဥပဒေလမ်းကြောင်းမှာပြီးနေတာဆိုတော့လေဆိုတော့အများအသိကြီးညာရမယ်ဆိုတော့ဥပဒေပြင်ဆင်ချက်မျိုးဆရာတို့ပါတီအနေနဲ့စဉ်းစားချက်များရှိလာမလားပေါ့နော်ဘာလို့လဲဆိုတော့ဒီကိစ္စဆရာတို့အစိုးရတွေကဟိုအာဂရီနဲ့ပတ်သက်လို့တင်းတင်းကြပ်ကြပ်ဆရာတို့ပြောထားဆိုထားတာလေးရှိတော့ပါအဲ့ဒါလေးသိချင်တာပါအဲ့တော့ဥပဒေဆိုတာကတော့ပြည်တော်စုတော်တော်ကနေပြဋ္ဌာန်းမှာပေါ့နော်။ဒါနဲ့အဲ့ဒီအနေနဲ့ဆက်လာပြီဆိုလို့ရှိရင်တော်တော်ကပြဋ္ဌာန်းတဲ့ဟာတွေကိုအစိုးရကလိုက်နာဆောင်ရွက်ရတာရှိတယ်လေ။ဟုတ်ကဲ့။ဟိုကျွန်တော်မေးရတာဆရာအကြောင်းကဒီလိုဆရာကျွန်တော်တို့ကဟိုဟိုအဂရီကော်မရှင်ကနေကျွန်တော်တို့ကကြာတိထားတာပေါ့နော်။ကျွန်တော်တို့ဖြေထားတဲ့ခုကပါလဲဆိုတော့အဲ့ဒီအချက်ပြင်ဖို့အတွက်ကိုပြည်တော်စုတော်ကပြီးခဲ့တဲ့ခေါက်ကလက်မခံခဲ့ဘူးလို့ပြောလို့ပါဆရာ။ဒါပေမဲ့ကြာဒီမှာကကျွန်တော်တို့ကလွတ်တော်ဒါလည်းကျွန်တော်တို့ဟိုဟာတွေပေါ့လွတ်တော်ကိုယ်စားလှယ်တွေအချင်းချင်းပေါ့နော်။ဒီအရကဥပဒေပြုနိုင်တာလွတ်တော်ကိုယ်စားလှယ်ကလည်းလုံးနိုင်တာပေါ့ဗျာ။နောက်ပြတော့ဝန်ကြီးဌာနကလည်းလုံးနိုင်တာပေါ့။နောက်ပြတော့ဟိုဟာဌာနတွေကလည်းတင်တဲ့ဟာတွေရှိကြလို့တူဦးရင်းကလည်းတင်ပြီးတော့လုပ်လို့ရပါတယ်ဒါတွေက။ဟုတ်ပလား။ဒါကဒီကိစ္စကျွန်တော်တို့ပါတီတွင်းမှာကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တွင်းမှာကျွန်တော်ကြေကြေပြင်းပြဆွေးနွေးကြနေတယ်တူပါနော်။ဟုတ်ပါပေါ့လေ။မဲဆွေကာလာအထိပေါ့နော်။ဟို NLD ဆိုရအနေနဲ့အဓိကမဲဆွေပြောဆိုချက်တွေကဒီဒေသဖွံ့ဖြိုးရေးတွေကိုသူလေးပေးပြီးတော့ပြောဆိုမဲဆွေခဲ့တာရှိပါပေါ့နော်။ဒါလည်းလုပ်ခဲ့တာလည်းရှိတယ်။ကျွန်တော်မေးချင်တာကဒီလူခွင့်ရေးတို့ဒီဟိုဟာတို့ဒီဟိုဟာဒီမိုကရေစီရေးတို့ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့မဲဆွေပြောဆိုစီရင်မှုတွေဒါမတွေ့ရတော့ပေါ့နော် NLD အနေနဲ့ပေါ့ဆိုတော့ဒီအခက်ဟိုဟာဒါဒီပြည်ုပ်တွင်းမှာဘယ်လိုအနေထားမျိုးမှာရှိလဲပေါ့နော်လာမဲ့လွတ်တော်တက်တန်းဒီမှာဟောဒီဥမာ95ခါခွေးလို့လူခွင့်ရေးနဲ့ပတ်သက်လို့ဝေဖန်ခံရတဲ့ပုံမှန်မျိုးတွေစသဖြင့်ပေါ့နော်ဒါမျိုးတွေပြင်ဖို့ရှိလားမလားပေါ့နော်ဆရာအဲ့ဒါလေးနောက်ဆုံးအနေနဲ့ဖြေပြပါလားခင်ဗျာအဲဒီလူခွင့်ရေးနဲ့ဒီမိုကရေစီရေးရတော့အလွန်နဲ့အရေးကြီးပါတယ်နော်။ဒါဒီဟာကို activist တွေကလည်းအများကြီးရှိနေတာပဲပေါ့နော်။အဲ့တော့ကျွန်တော်တို့ခုနကပြောဒီပုံမှန်တွေနဲ့ပတ်သက်ပြီးတော့ဟိုဒါတွေကဖိနှိပ်ချုပ်ချယ်တဲ့ပုံမှန်တွေဖြစ်ပါတယ်ဆိုပြီးတော့ကျင်းနေတဲ့လူတွေရှိပါတယ်ပေါ့နော်။အဲ့တော့ဒီကိစ္စကဘာဖြစ်လဲဆိုတော့ပြည်တော်စုတွတ်တော်မှာတွတ်တော်ကနေတာဒီဟာကကျွန်တော်တို့ရဲ့တွတ်တော်ပုံစံလေးတွေကိုခံရလို့စီရုပ်ပြီးတော့ဒါတွေကတော့မဖြစ်ဘူးနော်ဆိုတဲ့ဟာမျိုးတွေတက်လာတာများတယ်ဆိုရင်တော့ကျွန်တော်တို့ဒီမိုကရေစီရေးမှာလူ့ခွင့်ရေးကတော့ဦးစားပေးပါတယ်။ဒီနေ့ဟာလူ့ခွင့်ရေးကအများနိုင်ငံတကာမှာလည်းပြောနေတယ်ကျွန်တော်တို့ပြည်တွင်းမှာလည်းပြောနေတာပေါ့နော်။ဆိုတော့ဒီဟာတွေကဟိုပြောရမှာဆိုတာဆွေးနွေးရမယ်ဒီတက်တန်းမှာပို့ပြီးတော့များလာမယ်ထင်ပါတယ်။ဒါပြင်ဒေသဖွံ့ဖြိုးရေးကဘာလို့ကျွန်တော်တို့ message CEO နဲ့ဟာမှာဘာလို့ဦးစားပေးပြောဆိုကျွန်တော်တို့တကယ်လုတ်ပြခဲ့တာပေါ့။တကယ်လုတ်ပြခဲ့တာတကယ်အောင်မြင်တဲ့ဟာတွေလည်းညှို့ထိုးပြဖို့အတွက်ဒါတွေနဲ့ CEO နော်။ဘာကြောင့်လဲဆိုတော့ဒေသဖွံ့ဖြိုးရေးမှာအစဉ်ဆက်ကခုနကပြောလိုက်တဲ့ budget တွေချပြီးတော့လည်းညွှန်ပြကြရလေဘာမှမရှိဘူးကျွန်တော်လက်ထက်မှာကျတော့လည်းညှို့ထိုးပြကြရရှိတယ်ဘတ်ဂျက်လည်းတုံးမှာနော်နောက်ပိုင်းဒီဟာတွေပြည့်စုံသွားပြီခုနကပြောတဲ့အခြေခံဖြစ်တဲ့နံပါတ်ဆက်သွယ်ရေးနီးလေးတောက်သုံးရေးရရှိရေးပညာရေးကျန်းမာရေးဒါတွေပြည့်စုံလာပြီဆိုလိုက်လို့ရှိရင်နောက်ဆုံးမရှောင်မလွှဲထားတဲ့ခါကျတော့လူ့ခွင့်ရေးတောင်းလာကြမှာပါပဲနော်အဲ့ဒါတွေကတော့ခုနကပြောတဲ့ဆွေးနွေးပြီးတော့ဒီမိုကရေစီပို့ပြီးတော့အဲကျွန်တော်တို့ခိုင်မာလာလေဒီမိုကရေစီပို့ပြီးရှင်သန်လာလေလေလူ့ခွင့်ရေးတွေလည်းပို့ပွင့်လန်းလာလေဒီမှာဒါတွေကမလွှဲမသွေရောက်အောင်မဲ့ဟာပါအချင်းတစ်ခုတည်းတော့ကျွန်တော်တို့ကတော့နည်းနည်းတော့စောင့်အောင်မယ်နဲ့တူပါတယ်ပေါ့နော်အခုခုနပြောလိုက်တော့ချက်ချင်းနိုင်ငံဒီမိုကရေစီရပြည်သူ့ခွင့်ရေးတွေအပြည့်အဝရပြီးတော့အကုန်လုံးလမ်းမပေါ်ထွက်နေလို့လည်းမဖြစ်ဘူးလေဗျာ